အချက်ပွဲလင်းညင်းတွေရဆရာနီယိုလွမ်းနေကြတဲ့ပရိသတ်တွေရှိကြပါသလားရှင်ဆယ်လီဘီတီးယားမြန်မာအနေပြီးတော့မင်္ဂလာပါလို့နှုတ်ခွန်းဆက်သားပါရနော်ဒီကနေ့မှာတော့ဆယ်လီဘီတီးယားမြန်မာကနေတင်းငယ်အေးဆေးပြီးသဘောမနှောကောင်းတဲ့ပုံရိပ်လေးနဲ့ဇော်ဂျီလေးတွေကိုဖန်ဆာထားနိုင်တဲ့ဆရာယောင်တွေတစ်ဖြစ်လေကျော်ထက်ဇော်ရဲ့လူသိမ့်မသိသေးတဲ့ငယ်ဘဝအကြောင်းအရာလေးတွေကိုဆရာတွေတို့တွေ
subscribe ni ya de ye tu re pa me so yin le subscribe le de nei twa pe yong le pi pi so yin no pe na khan lang le yo nei pe ba aw shin a ra ma a the the do anu pinya yan wan ga a chang ya re ko chin ya le tu re ni ne a chain ne de pye nyi che shu khan sa na san nai ma ba okay da so yin no di ka nei ma jaw tha so ye lu tai ma ti de nge ba wa a chang ya le re ko sa tin pi yo pyo pya pe ba bi jaw tha so ye name a yin ga ro a lo tai tha de lo jaw tha so ma ho pe ne jaw tha aw me phit ba de အနုပညာအလုပ်တွေစတင်လုပ်ကင်တော့မှာကျော်ထက်စောဆိုတဲ့နာမည်ကိုပြောင်းလဲလိုက်တာပါကျော်ထက်စောကတော့စက်တင်ဘာလ6ရက်နေ့1996ခုနှစ်မှာမွေးဖွားခဲ့တာမို့ဒီတစ်ခါမွေးနေ့မှာဆိုရင်အသက်က25ခုနှစ်နဲ့ပြည့်သွားပါပြီနော်မွေးကျဲမောင်နှမကတောင်းရောက်ရှိပြီးတားလက်တယောက်ဖြစ်ပါလေတဲ့အခုတရောက်နဲ့ညီမတယောက်ရှိကအခုတော့အခုဖြစ်သူနဲ့ရန်ကုန်မြို့မှာနှစ်ယောက်ထဲနေထိုင်နေတာပါပညာရေးအနေနဲ့ကတော့တန
ပြည်ညာရေးဆောင်ရွက်မတိုင်ခင်မှာပဲမော်ဒယ်အဖြစ်နဲ့စတင်လောက်ကန်ခဲ့ရကြောင်းပြည်ညာရေးနဲ့ဝါသနာကြားထဲမှာဟန်ချန်ညီအောင်တော်တော်လေးကိုပြောင်းများခဲ့ရတယ်လို့ဆိုပါတယ်။ နောက်ထပ်ဆက်ခုနှစ်ခုနဲ့မှာပဲအမတီဗီဖုန်းနဲ့လက်တွဲပြီးတော့ပွဲဥထက်ဇလံတွေကိုစတင်ပြီးတော့ရိုက်ကူးခွင့်ရခဲ့တာပါ။တခြားသောအနုပညာရှင်တွေအတွက်ကတော့ပရိသတ်အသိမဲ့ပြုခံရဖို့အတွက်အချက်ယူရတတ်ပေမဲ့ကြော်ထက်စော်နေနေရတော့ပထမဦးဆုံးရိုက်ကူးခဲ့တဲ့ဇလံတွဲမှာတဟုန်တို့အောင်မြင်ကြကြခဲ့တဲ့ရှာရှာပါပါမင်းသားတလက်လေးဖြစ်ပါတယ်။သူရဲ့ပထမဦးဆုံးဇလံတွဲကတော့အမုံမတီဇလ
သူ့ရဲ့စွမ်းရည်တွေကိုအကောင်းဆုံးခြားပြနိုင်ခဲ့ပြီးစိုင်းနေအောင်ဆိုတဲ့ character နဲ့နာမည်တွင်သွားခဲ့ပါသေးတယ်။ Arena ပိုင်းမှာဆိုရင်လေမိုးကောင်းငင်အိမ်မက်ကျဲကလေးရဲ့ကောင်းငင်အစားရှိတဲ့ဇလန်တွဲတွေနဲ့အောင်မြင်မှုတွေတိုးလို့ရရှိခဲ့ပါရဲ့ရှင်။ပရိသတ်ရဲ့အားပေးမှုကိုတခဲနဲ့ရရှိခဲ့တဲ့ဇလန်တွဲရတော့2020မှာထုံးလွှင့်ခဲ့တဲ့အချစ်ဖွဲ့လေးငယ်ဇလန်တွဲပဲဖြစ်ပါရဲ့။အမွာညီကိုရောင်နေဦးနဲ့မိုးတောင်ဦးဖြစ်တဲ့ကာရက်တာနှစ်ခုကိုတပြိုင်တည်းတရုပ်ဆောင်ခဲ့ရပြီးဇက်ကောင်နှစ်ခုစလုံးကိုအန်ဝင်ခွေကြတရုပ်ဆောင်နိုင်ခဲ့ရမှုအောင်မြင်မှုကတော့ကြောက်ခမန်းလေးလေးပါပဲလေ။အချစ်ဘွက်လေးငင်းရဲ့အောင်မြင်မှုနဲ့တူတွဲဘက်အမင်းသမီးဖြစ်တဲ့တန်တာမိုးသိန်းနဲ့လေပရိသတ်တွေကအပြင်မှာပါမေတ္တာများစေခြင်းနဲ့ကြပြီးတော့ကြော်ထက်ဆောင်တဲ့တန်တာမိုးသိန်းသာလက်ထက်ဖြစ်မယ်ဆိုရင်တမျိုးလုံးကိုအလူကြီးပေးမယ်ဆိုတဲ့ပရိသတ်တွေတောင်မှရှိပါသေးတယ်။အချစ်ဘွက်လေးငင်းထဲမှာဆိုရင်ကာရက်တာနှစ်ခုလုံးကိုပြည်ပြင်းအောင်တရုပ်ဆောင်နိုင်ခဲ့တယ်လို့ပြင်ပဘဝမှာလည်းမိုးတောင်လိုတည်ငြိမ်ပြီးရောင်နေလိုကိုကျိုးစွနဲ့ပရိဒသမားလေးချင်းနဲ့နေထိုင်ခြင်းနဲ့လို့ဆိုပါတယ်။ဇလန်တွဲတဲ့တိုင်းမှာဆိုရင်လည်းချက်တက်တဲ့သူကောင်းလေးချင်းနဲ့အမြင်တွေ့ရလေးရှိတဲ့ကြောက်ထက်ဆောင်ဟာဆိုရင်အပြင်မှာလည်းအချစ်ကျေးသူတဦးဖြစ်ပြီးအချစ်ရဲကံကောင်းပါရတယ်လေ။တရုပ်ဆောင်ပညာမှာလက်ဦးစရာတော့မင်းသမီးကြီးမုံမုံမြင့်အောင်ဖြစ်ပြီးအချစ်ဘွက်လေးငင်းအတွက်လည်းအသေးစိတ်တင် जा ပြသပေးခဲ့တယ်လို့သိရတယ်။ဒီရဲမှာသူလေးစားအားကြရတဲ့ idol ကတော့အစိုးရဖြူဖြူကြော်သိမ့်မဲ့ဖြစ်ပါတယ်။အိန္ဒြာကျော်စင်ရဲ့ပရိသတ်တဦးလည်းဖြစ်ပြီးအခါခွင့်သက်မယ်ဆိုရင်မဥွယ်နဲ့ရုပ်ရှင်တွဲရိုက်ဖိုးချင်တယ်လို့ပြောခဲ့မှုပါတယ်။အနုပညာလောကမှာအရင်နည်းဆုံးတငယ်ချင်းကတော့ကောင်းမြတ်ဆန်တဲ့စီသူဝင်ဖြစ်ပြီးတန်တာမိုးသိန်း၊ခန့်၊နန်းဆန္ဒလာထွန်းတို့လည်းခင်မင်ပါသေးတယ်။အကြိုက်ဆုံးရောင်ကအပြာရောင်ဖြစ်ပြီးအကြိုက်ဆုံးအစားအစာကတော့တိုင်းရင်းသားရိုးရာအစားအစာတွေပါတဲ့။ခရီးသွားတာကိုလည်းနှစ်သက်သူတူဖြစ်ပြီးတော့အလောက်တော်ဝင်နေပြီးရတဲ့ခရီးထွက်တတ်ပါတယ်။တတော်ဆွားတာကိုလည်းအတော်လေးကိုသဘောတွေ့နေပုံရပါတယ်။မိန်းကလေးတွေဆိုရင်တော့ယုံကြည်မှုရှိပြီးရရင်တဲ့ပုံစံမျိုးသဘောကျတယ်လို့ဆိုပါရရှင်။ပရိသတ်တွေတော့ဇော်ကြည်လေးတွေလိုချက်စနိုးနာမည်ပေးထားပါသေးတယ်။အခုချိန်ထိအမုံမသည်မိုးကောင်းကင်အိမ်မက်ကျဲကလေးရဲ့ကောင်းကင်စိတ်အီချီယာအချစ်ဖွဲ့လေးညင်းဆိုတဲ့ဇလန်တွဲပေါင်း၅ခုနဲ့ရွှေမုံငွေမိုးပြေရှံဖြူတဲတဲလို့အစိမ့်လို့အမြင်ရတဲ့ရုပ်ရှင်ကားကြီးတောင်ကရိုက်ကူးပြီးစီးခဲ့ပြီးနောက်ထပ်လည်းအမှုပညာလှုပ်ရှားမှုတွေအတွက်အစမပြတ်လှုပ်ဆောင်သွားဖို့ရှိနေပါသေးတယ်။ပရိသတ်တွေလည်းအပြုံးချုပ်ချုံနဲ့ညိုကြောလေးကြော်ထက်ဆော်ရဲ့အကြောင်းကိုစောင်းစောင်းလင်းလင်းသိရှိလိုက်ရလို့ကျေနပ်မယ်လို့ထင်ပါတယ်နော်။
Now that I'm a baby, daughter saw yes, a land to a lirico, Matia de Gema, there's a land to a lirico, Nakapian, Timmy Tatale surrounding, your piapi to a tabao shame. Alome, your shrines, Yanni, a lego by sign at Tabasino.